ရန်ကုန်အပြည့်အစင်ရလေးစဲ့ရဲ့ခရီးတဲ့လေးစဲ့အစအဦးအတွက်ဖွင့်ပွဲအခမ်းအနားကိုဒီကနေ့မတ်လ7ရက်နေ့မှာရန်ကုန်ပြည့်ပြည့်ဆိုင်ရာလေးစဲ့မှာကျင်းပပြုလုပ်ခဲ့ပါတယ်ခရီးတဲ့လေးစဲ့အစအဦးအတွက်ကပီးကြောက်ဆိုင်ကိုနိုင်ငံတော်သမရအုပ်သိမ့်ဆိုင်တက်ရောက်ပြီးစက်ခလုတ်နှိပ်ဖွင့်လက်ခြင်းနဲ့အမွှေးနဒာရီများပျံ့ဖြန်းခြင်းများလည်းပြုလုပ်ပေးခဲ့ပါတယ် ဖွံ့မွဲအခန်းနာမှာပိုးဆောင်ရေးဝန်ကြီးဌာနနဲ့ယထားပိုးဆောင်ရေးဝန်ကြီးဌာနပြည်ထောင်စုဝင်ကြီးဦးညံ့ထောင်းကရန်ကုန်အပြည့်ပြည့်စာရ၄၄၀ရဲ့ဖွံ့ဖြိုးတိုးတက်လာမှုအပိုင်းအဒီနဲ့တနှစ်ကိုခရီးတဲ့1.3မှ8တန်လက်ခံဆောင်ရွက်ပေးနိုင်မှုအနေထားဟာ 2013ခုနှစ်မှာစတင်ခဲ့ပြီးအခက်အခဲများနဲ့စတင်ကြုံတွေ့ခဲ့ရတဲ့အကြောင်းလေစိတ်အသုပ်ရဲ့ area ကျင်းမြောင်းကျတဲ့မှုလေရရနားရနေရလူနောက်မှုမရှိခြင်းတို့ကိုဖြည့်ရှဲဆောင်ရွက်ပေးနိုင်မှုနဲ့လေစိတ်ကို business center တစ်ခုအဖြစ်ဖွံ့ဖြိုးတိုးတက်လာစေဖို့စီမံဆောင်ရွက်ခဲ့ကြအောင်ရှင်းလင်းပြောကြားခဲ့ပါ ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ဝန်ကြီးချုပ်ဦးမြင့်ဆွေလေတက်ရောက်ပြီးရန်ကုန်ပြည်ရေးဆိုင်ရာလေးစိတ်မှနိုင်ငံတကာအသိအမီလေးစိတ်အစအ우ဦးတည်ကြီးကိုဒီကနေ့ထပ်မံတိုးချဲ့ဖွင့်လှစ်နိုင်ခြင်းဟာမြမလေးချောင်းပို့ဆောင်ရေးကဏ္ဍအထွတ်ထူးခြားလေးနဲ့တိုးတက်ပြည့်ထွန်းမှုတစ်ခုဖြစ်ကြောင်းကိုထည့်သွင်းပြကြားခဲ့ပါတယ်။အလားတူရန်ကုန် Aerodrone Company ဥက္ကဋ္ဌဦးထွန်းမြင့်နိုင်ကလည်းလေးစိတ်ခရီးသည်အဆောက်အဦးတည် ကျိုးချက်တိဆောက်ရမှာတွေ့ကြုံခဲ့ရတာများလေစိတ်အစအုပ်အတွင်းနိုင်ငံတကာအစစ်အမှန်နီးစနစ်များထဲ့သွင်းတိဆောက်ထားရှိမှုများကိုရှင်းလင်းတင်ပြခဲ့ပါတယ်လေစိတ်ခရီးသည်အစအုပ်စ်ပွန့်ပွဲအခမ်းအနားကိုနိုင်ငံတော်တမရပြည်အောင်စုအစိုးရဖွဲ့ဝန်ကြီးများနှင့်အတူမြန်မာနိုင်ငံဆိုင်ရာတယုတ်တန်မတ်ကြီးမစ္စတာဟောင်လျာလည်းတက်ရောက်ခဲ့ပါတယ် လေးစိတ်အစအဦးတဲ့ကိုအကောင့်ထဲဖို့တိဆောက်ဖို့တင်ထားအောင်မြင်ခဲ့တဲ့ရန်ကုန် Aerodrome ကုမ္ပဏီဟာပြီးခဲ့တဲ့2015 January လ6ရက်နေ့မှာ Construction Agreement ကိုလက်မှတ်ရေးထိုးပြီးတာဝန်ယူလွှဲပြောင်းဆောင်ရွက်ခဲ့တာလည်းဖြစ်ပါတယ် အခုဖ e e e ွင့်လက်တဲ့၄၀အဆောက်အうတက်ကိုအခုလအတွင်းပြည်ပခရီးသည်ဆက်ရောက်ထွက်ခွာအသုံးပြုနိုင်ဖို့စီစဉ်ထားပြီးတနည်းကိုခရီးသည်၆တန်းကဝန်ဆောင်မှုများပေးနိုင်မှာဖြစ်ကောင်းပထမအထပ်မှာ passport control center security check departure gate lounge and duty free shop area များဒုတိယအထပ်မှာ retail area တတိယအထပ်မှာ recreational area များပါဝင်တည်ဆောက်ထားတယ်လို့သိရပါရရှင်